ကျွန်တော်တကယ်ကြီးဒီလိုပြောနေတာမြင်တော့လေကျွန်တော်ပြောပါတယ်ဆိုရဲသူ့ကိုပြောပါတကယ်ကြီးနင်းဟိုဟာအဲ तू ကအဲ့လိုမျိုးနည်းနည်းလေးတခုဆိုလို့ရှိရင်ကောင်းလားမကောင်းလားစဉ်းစားတတ်တယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီနေ့ဒါဟိုဟာစိန်တန်းတော်ရဲ့ဒါလည်းဒီ fashion show လေးပေါ့နော်ဒီ fashion show လေးမှာကျွန်တော်အဲ့လိုအဲဒီမှာဝတ်စုံနဲ့တစုံနောက်တိုင်းဝတ်စုံနဲ့တစုံအဲအခုဒါလေးနဲ့ live pad တဲ့ဟိုလက်ဝတ်ဒီနားလေးဒါလေးကဝတ်ပြီးတော့ကျွန်တော်ရှုပ်ချောက်ပြပါကျွန်တော်လောက်တွဲလောက်ရတာဟိုဖြစ်ဟိုကျွန်တော်ဒါအမားနဲ့ဆိုတော့တော်တော်ရှိမှာအများကြီးရှိနေပြီဟိုဖြစ်တယ်အဲပြောဖို့လည်းကောင်းတယ်တော်တော်လည်းအဆင်ပြေတယ်ခင်ဗျာကျွန်တော်ကအခုရွှေတွေဆိုလို့ရှိရင်ကျွန်တော်ကဒီလိုမျိုးတွေဝတ်တော့ဝတ်လို့ဝတ်တာမရှိဘူးဒါပေမဲ့အခုဝတ်ကြည့်လိုက်တော့လည်းလိုက်တယ်လို့ခံစားလိုက်လားလားလိုက်တယ်နော်လိုက်တယ်အရင်လိုက်တယ်တဲ့လိုက်တယ်ဆိုကနာတော့ဘာဖြစ်哦ဒီလိုရှိုးကြီးရှောက်မှာပဲကျွန်တော်လည်းဝင်ဖြစ်တာဆိုတော့မိုက်တယ်လေဒါလေးရတာဝင်ဝင်နေကြပဲဒါလေးတော့တော်တော်ကြိုက်တယ်မေးပါမလားစိတ်ပူနေလားအဲ့ဒါမမေးမှဆိုရင်နေလားတော်သေးတယ်မေးလာလို့ဒါကျွန်တော်တကယ်ညဟိုတလောမှာကျွန်တော်တို့မိုးမိုးနဲ့နေမင်းတရားဆိုပြီးတော့ quality မရှိအိမ်တော်တဲ့ဘဝဆိုတဲ့ life လေးတစ်ခုကိုဒီတေချာပုံပေါ်ပြီးရိုက်ထားတယ်အခုအပြင်လက်တွေ့ဘဝမှာတကယ်ကိုဒါပေမဲ့မမိုးကြီးလို့တော့ပူလာမှာမဟုတ်ပါဘူးသူရဲ့မျက်နာတွေအဖြုံးတွေဓာတ်ပုံတွေဓာတ်ပုံရဲ့အသက်ဝင်မှုကကျွတ်စင်ကြီးပေါ့နော်ဒါကျွန်တော်တကယ်ချင်းဒီလိုပြောနေတာမြင်တော့လေကျွန်တော်ပြောပါတယ်ဆိုရဲသူ့ကိုပြောပါတကယ်ချင်းနင်းဟိုဟာအဲ तू ကအဲ့လိုမျိုးနည်းနည်းလေးတခုဆိုလို့ရှိရင်ကောင်းလားမကောင်းလားစဉ်းစားတတ်တယ်ပေါ့နော်ဒါအခု तू အဲ तू တိတိချာချာလေးအခုသူ့ကိုကြည့်လိုက်တာအပျော်တွေမြင်နေရတယ်မျိုးလုံးထဲမှာအဲ့နဲ့တော်ဝမ်းသာနေပြီအကူနဲ့တော့မြေဟွာဟိုနောက်ဆုံးကျွန်တော်ဟိုပါတန်လင်းမှာ MTV ရိုက်တော့ဦးကြွေနဲ့အကူနဲ့အဲပါလာတယ်အဲ့တခေါက်တော့ကျွန်တော်တိတ်လိုက်တယ်တွေ့ပြီးမကြောက်ဒိန်းလို့ပြောဖုန်းလို့ဖြစ်သွားတာအဲ့လို guess တကယ် surprise တကယ် surprise ကျွန်တော်တော်တော်အံ့ဩပါအစသူပါလေ April 1ရက်နေ့မှာတင်တော့လေကျွန်တော် April Fool လုပ်တယ်ထင်တာသူက April Fool မဟုတ်နေသားကြီးကအများကြီးပဲအဲ့တကယ်အားဝမ်းသာတယ်ရမ်းဝမ်းသာတယ်ဆိုပြီးအဲ့လိုမျိုးဒါကောင်းပါတယ်ကောင်းပါတယ်ဆိုတော့လေဟိုအခါကျရင်လူတစ်ယောက်ကစဉ်းစားနေလေသူဆုံးဖြတ်နေတယ်ကမှန်တယ်မှားတယ်ဆိုရှိတတ်တယ်လေအဲ့ဒါကိုတကင်းကကြိုပောက်သွားပြီဆိုလို့ရှိရင်ဟိုကိုပြောရတယ်လို့မဖြစ်လာဘူးဆိုလို့ရှိရင်ထိခိုက်နေတာမျိုးရှိနိုင်တယ်အဲ့တော့တယောက်တည်းကြိတ်စဉ်းစားပြီးတော့တယောက်တည်းဖုံးလို့လုပ်လိုက်တာအကောင်းဆုံးပဲဟာအရန်ဝမ်းသာတာပေါ့အဲ့ဒီကတချူးနေတာတော့တော့အသေးကြအဲ့ပေါ့ဒါကတော့ကျွန်တော်တို့လည်းစူးစမ်းတော့အဓိကဟိုဟာဟိုဒါတော့ဟိုဟာယောက်ျားလေးစိုက်ကကြည့်မယ်ဆိုလို့ရှိရင်ကိုကအဆက်ကရအားလုံးတောင်းလို့ရမှာကိုဘက်ကပြီးပြည့်စုံနေမှရမှာလေကိုဘက်ကပြီးပြည့်စုံနေမှရမှာဆိုတော့ပြီးပြည့်စုံအောင်ဖြစ်တဲ့လူတယောက်ဖြစ်အောင်စူးစမ်းပါဦးဒါကတော့လေဟိုအခုဟိုအခုကျွန်တော်ပြောလိုက်တဲ့ဇာတ်ကားပေါ်မှာတော့တချို့ကမှန်တယ်လို့ယူဆရတယ်ရှိတယ်မမှန်ဘူးယူဆရတယ်ရှိမှာပဲလေဘာပဲလို့လို့ဟိုအစိုးကောင်းလေးကရှိတယ်တွန်တွဲနေတဲ့ခါကျတော့အဓိကတော့ဟိုပြိသက်တည်းရဲ့ဇာတ်ကားလေနားထောင်ရမယ်ဒါပေမဲ့ကန်ကရှင်ဖြစ်တဲ့ကိုလေကြိုက်တဲ့အရာတခုဖြစ်ရမှာကိုမကြိုက်တာကြီးတခုလုံးနေလည်းမကောင်းဘူးလေအဓိကအကုန်လုံးကကိုကြိုက်တာကိုလုံးကြတယ်ကိုကြိုက်တာကိုပြောတယ်အဲအဲ့လိုမျိုးပေါ့ဥမာအမကဒီကားကြိုက်တယ်ဒါပေမဲ့တခြားသူကတခြားကားကြိုက်တယ်အဲ့ဒါကိုဒီကားမကောင်းဘူးပြောလို့မရဘူးတကယ်အကြိုက်ချင်းကမတူကြတော့ဒါလေးတွေကတော့ဒီလိုတော့ရှိမှာပဲအများကြီးနားလည်ပြပါတော့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ပိုးကြပြောကအများကြီးနားလည်ပြပါရဲ့တခါကြလို့ရှိရင်သူ့ကိုပြောနေဟိုဆိုနေဆိုလို့ရှိရင်လည်းသူကြည့်ပြီးတော့သူကပြောနေတာအကြီးကဟဲ့ငါကဒီလိုပြောရကြံအော်ဒီပြောရရင်ကြီးရတော့အဲ့လိုမျိုးတော့အေးစေးပဲ तू ကလုံးဝအေးစေးပဲအေးစေးပဲ तू ကရှင်းတယ်စိတ်ကိုရှင်းထားတယ် तू မကြိုက်ရင်မကြိုက်ဘူးပဲတဲ့ပဲ तू ကြိုက်ရင်ကြိုက်တယ်ပဲအလုပ်ကိစ္စဆိုလည်းအဲ့လိုပဲ तू လှုပ်ချင်တယ်ဆိုရင်လုပ်မယ်မလှုပ်ချင်ဘူးဆိုလို့ရှင်းတယ်တကယ်ရင်ဒါလှုပ်လိုက်ပါနင်ဒါလေးလှုပ်လိုက်ရင်နင်ဘာဖြစ်သွားမလဲကောင်းရမယ်ဆိုလည်းပြောရင်လည်း तू မလှုပ်ချင်မလှုပ်ဘူးအဲ့လိုမျိုးလေးရှိတယ်အကျောင်းအဲ့လိုတွေ့တော့အကူမြင်လာပါလို့သာပြောတော့အေးညီမြင်လာပါတဲ့အကူကမာလာရှောင်းကောလာမသိစားနေတာညီစားပါအောင်နဲ့မစားတော့ဘူးအဲ့တော့ကျွန်တော်ကလည်းတကယ်တော့စားလို့စားချင်ဝိတ်ချနေတော့စားလို့မရတော့မစားပြစ်လိုက်ပါလိုက်ပါလေတပုန်လေးတက်လာစိပဲလေဟိုချစ်စရာလေးလားချစ်ရပါလားခေါ့အတေချာကြည့်တာသူတို့ပျော်တဲ့တပုန်ချင်းတွေကိုကျွန်တော်ကလေဒီတိုင်းရိုးကြည့်အောင်ဖျဲပြီးကြည့်ရတေချာကိုဖျဲကြည့်ရတပုန်ချင်းတွေအတေချာကိုဖျဲကြည့်ရဘာဖြစ်တယ်အင်းချင်းရေ congratulation ကျိုးသားတည်ရကြပါလေပေါ့နော်ဟာတည်ရကြတယ်ဒါပဲပေါ့ဒီလိုပဲပြောပါ